ာလုံးဩဃတာကြောဖြင့်ကြောကြပါစို့ခင်ဗျာဩဃတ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 ာကာယကံဝစီကံမနောကံသဗ္ဗဒေါသခန္ဓာသောအပြစ်တို့ကိုပျောက်ပါစေခြင်းအကျိုးငါပထမဒုတိယတတိယတစ်ချိန်နှစ်ချိန်သုံးချိန်မြောက်အောင်ဖရာယရနာတရားယရနာသံဃာယရနာယရနာမြတ်သုံးပါးတို့ကိုအယူအသင်အလေးအမြတ်သတ်ဆုံးမှု၍ရှ िख ုံးပူဇော်ဖူးမြော်မှန်လျှော့ခရောပါဤရှင်ဖရာခရောရသောအချိုးအားကြောင့်ဆရာကြီးတော်ဝန္ဒနေယဝန္ဒေတဗ္ဗပုဇနေယပုဇေတဗ္ဗပုဇာရထိုက်တော်မူသောဖရာအမျက်ဆုံးယရနာတရားအမျက်ဆုံးယရနာသံဃာအမျက်ဆုံးယရနာဆိုတော့ယန္နာမြတ်သုံးပါးတို့နဲ့တကွာဆရာသမားတို့ဟာအယောသေးလေးမြတ်လက်ဆုံးမိုး၍ရှ िख ောပူဇော်ဖူးမြော်မှန်လျော့ကြောကြရသောဣန္ဒြိဂါရဝသက္ကိစပဏာမကုသောကံစေနာပေါင်းတို့ကြောင့်အနိဋ္ဌဗေဒံယမန်ခတ်သိင်ကင်းငိမ့်ပြီးလျင်အသက်ရှည်ခြင်းအနာကင်းခြင်းအဆင်းလာခြင်းချမ်းသာခြင်းခွန်အားကြီးခြင်းဉာဏ်ပညာကြီးခြင်းဘုံတော်အနုဘောကြီးခြင်းအစရှိသောကောင်းရချမ်းသာမင်္ဂလာကြက်တည်းအထွေထွေနဲ့ပြည့်စုံရကုန်လျက်တဆက်တရာမီးလျံငိယခေမာတောင်ကံနိဗ္ဗာန်နံသို့စာမြန်နိုင်လျက်သည်ဖြစ်ကြစေကုန်ပြေတော်ဆုနဲ့ပြေတော်ဆုနဲ့ပြည့်ရပါလို့ဤဖေဟာဒီအဲ့တို့ရှောက်ကြတယ်ရှောက်လို့ရပြီပြောင်စုသမတမြန်မာနိုင်ငံတော်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပဲခူးမြို့မိနစ်မိတ်တာယုံကျောင်းတိုက်ဤဦးစီးပဒနာနာယကဆရာတော်ဗတ္တန္တမုဏိန္တာဘိဝင်သပြန်လွန်တော်မူခဲ့ခြင်းနှင့်ပတ်သက်၍တောင်းမှန်လျှောက်ထားလွာပါဗျာ1386ခုနေုံလာစုပ်တရက်2024ခုနှစ်ဇွန်လ22ရက်ဆရာတော်တန်ဃာတော်အရှင်သူမြတ်တို့ခင်ဗျာ2024ခုနှစ်ဇွန်လ19ရက်နေ့တွင်ပဲခူးတိုင်းဒေသကြီးပဲခူးမြို့ဝင်းနိမိတ်တာယုံကျောင်းတိုက်ဤပဒါနနာယကဆရာတော်ဝိနယာဓိကပရိယတ္တိပထမကျော်နှင့်နိုင်ငံတော်အစိုးရပထမကျော်ပရိယတ္တိသာသနာဟိတတက်ကြတိဟဓမ္မစရိယစေတီယင်္ဂနာပရိယတ္တိဓမ္မစရိယကန္ဓဝါစကသာသနာတဇဓမ္မစရိယအင်္ဂုတ္တရနိကာယပါဠိပါရဂုနိုင်ငံတော်အစိုးရတိပိတကဒီကဗာဏကပရိယတ္တိသာသနာဟိတတရဂုဏဝေသိထအနေကကန္ဓကာရကဧကမဟာကန္ဓကဝါစကပန္တိတဧကမဟာပန္တိတဧကမဟာတတမဇောတိကတဇနိုင်ငံတော်တန်ခမာနာရှစ်နှစ်တာဝန်ထမ်းဆောင်ခဲ့သောဆရာတော်ဗဒ္ဒနာမုဏိန္တာဘိဝင်သပြန်လွန်တော်မူခဲ့ခြင်းနှင့်ပတ်သက်၍ဖျားတပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲပါကြောင်းအင်းမြတ်စွာဦးစွာရှောက်ထားတင်ပြအပ်ပါသည်ဆရာတော်အရှင်သူမြတ်ကြီးတို့ဗျာဆရာတော်ကြီးပြန်လည်တော်မူခဲ့သည့်ဖြစ်စဉ်ဖြစ်ပွားခဲ့သောဒေသတွင် PDF အမိခံအကြမ်းဖက်သမားများသည်အရက်ဝက်များဖြင့်တောင်ဆောင်၍လှုပ်ရှားသွားလာလျက်ရွာသားများအားပြန်ပွေးဆွဲခြင်းစက်ကြီးကောက်ခံခြင်းလုံခြုံရေးတပ်ဖွဲ့ဝင်များအားမိုင်းထောင်ဖောက်ခွဲတိုက်ခိုက်ခြင်းများမကြာခဏပြုလုပ်လျက်ရှိပြီးဖြစ်စဉ်များမကြာခဏဖြစ်ပေါ်လျက်ရှိသည့်ဒေတာတခုဖြစ်ပါသည်ဖေဟာဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဖေဟာ၎င်းဒေတာအတွင်းဇွန်လနေ့နန်းတွင်စီမီကုနှင့်မန်ဘော်တော်ရင်စည်းအားဤမိကအကျမ်းဖက်သမားများကပြန်ပေးဆွဲခဲ့သည့်အတွက်တာယုံရေး
အေးကြီးဆောင်ရွက်နေရဒီဖုရားဖြစ်စဉ်အသေးစိတ်ကိုလည်းနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ကရှင်းလင်းတင်ပြထားပြီးဖြစ်ပါသည်ဖုရားဘကိုးမြို့ဝင်းနိမိတ်တာယုံကျောင်းတိုက်ဤဦးစီးပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္ဒာဘိဝင်သစီနင်းလိုက်ပါလာသည့်မော်တော်ယင်သည်သာသနာရေးနှင့်သက်ဆိုင်သည့်အမှတ်အသားများမပါရှိသည့်အရရင်ဖြစ်ပြီးအရှင်ပြင်းစွာမောင်းနှင်လာသည့်အတွက်လုံခြုံရေးတပ်ဖွဲ့ဝင်များအနေဖြင့်လုံခြုံရေးအရာစစ်ဆေးရန်မှန်ချမောင်းနှင်ရန်နှင့်ရပ်တန့်ရန်တားဆီးဆောင်ရွက်ခဲ့ကြပါတော်လဲဆက်လက်မောင်းနှင်သွားသည့်အတွက်ပြစ်ခတ်မှုများဆောင်ရွက်ခဲ့ရခြင်းကြောင့်ဆရာတော်ကြီးကိုထိမှန်ပြီးဘဝနတ်ထံပြန်လွန်တော်မူသွားသည်ကိုဝမ်းနည်းပွေသိရှိရပါသည်ဖျာဖြစ်စဉ်နှင့်ပတ်သက်၍လဲတပည့်တော်တို့အနေဖြင့်အစင့်မြင့်အရာရှိကြီးများပါဝင်သည့်စုံစမ်းစစ်ဆေးအဖွဲ့ဖွဲ့စည်း၍ဖော်ထုတ်ဆောင်ရွက်လျက်ရှိပါသည်ဖျာဖော်ထုတ်ရရှိချက်များအပေါ်မူတည်၍အရေးယူဆောင်ရွက်မှုများကိုအလေးထားလှုပ်ဆောင်သွားမည်ဖြစ်ပါသည်ဖုရားဆရာတော်တန်ဃာတော်အရှင်သူမြတ်တို့ဖုရားပရိယတ္တိသာသနာတွင်တန်ဖိုးရှိထင်ရှားကြော်ကြားလှသောတန်ဃာတော်အရှင်သူမြတ်တစ်ပါးဖြစ်သည့်ဗကိုးမြို့ဝင်းနိမိတ်တာယုံကျောင်းတိုက်ဤဦးစီးပဒါနနာယကဆရာတော်ဗဒ္ဒန္တမုဏိန္ဒာဘိဝင်သဆရာတော်ကြီးဆုံးရှုံးကြရသည့်အတွေ့တပည့်တော်တို့အနေဖြင့်များစွာဝမ်းနည်းကြေကွဲရသည့်အပြင်ယခုဖြစ်စဉ်အတွေ့လည်းအလေးအနက်ထား၍တောင်းပန်အပ်သည်ကိုရှောက်ထားလိုပါသည်ဖုရားတပည့်တော်တို့အနေဖြင့်ဆရာတကာလက်တွဲညီညာစွာဖြင့်သာသနာအကျိုးကိုဆက်လက်ဆောင်ရွက်သွားမည်ဖြစ်ပါကြောင်းရိုသေးလေးမြတ်စွာရှောက်ထားတင်ပြအပ်ပါသည်ဆရာတော်တန်ဃာတော်အရှင်သူမြတ်ကြီးတို့ဖုရားဗုဒ္ဓသာသနာစီရန်တိတ်တထုပါဖုရားဘိုးချုပ်မှုကြီးမင်းအောင်လှိုင်းဥက္ကဋ္ဌနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဖြစ်ပါသည်ဖုရားသာဓုသာဓုသာပြောရမယ်ဆိုလို့ရှိရင်အခုရှောက်ထားတဲ့အတွက်တော့သိရှိရပြီပေါ့လေမမအဲဝန်းရဲဘွယ်ရာကြေကွဲဘွယ်ရာမေးပြောက်ဘွယ်ရာတော့မဖြစ်နိုင်ဘူးမမဝန်းရဲပါတယ်ကြေကွဲပါတယ်မမေးပြောက်နိုင်မမဒါပဲပြောတယ ကျက်ခဲ့ပြတာတော့အလုံးဖြစ်ပြီးသွားပါပြီဖြစ်ပြီးသွားတာကိုအတိတ်တိတ်လို့ခေါ်ပါတယ်နောက်မဖြစ်သေးတဲ့ဖြစ်ပေါ်လာလာတာဘာအရာမဆိုဟာမဖြစ်သေးတဲ့အတွက်အနာဂတ်လို့ခေါ်ပါတယ်လောလောဆယ်ဖြစ်ပေါ်နေစေကိစ္စကတော့ဘုန်းကြီးတို့မှာဆရာတော်ဖရာရဲ့ယုတ်ကလအလောင်းတော်အကြောင်းသူအရောက်ရှိရေးရောက်ရှိလာတဲ့အခါမှာဒါလုံယုတ်လို့စင်လောက်ရမယ်ဘုန်းတော်ကြီးပြန်အဒီမအကိသဗနာပူဇာဆောင်ရွက်ရပါတယ်ဒီဆောင်ရွက်တဲ့နေရာဘုန်းကြီးတို့အတွက်ပြည့်စုံပါပါပဲကိုရက်ထားမယ်လို့တပည့်အပေါင်းကအာလုံဝမ်းနေစွာနဲ့ဆုံးဖြတ်ပြီးတော့ကိုရက်ဆိုတော့အခုကဒီနေ့29 20 21 22 23 24ရက်ပါဒီနေ့6ရက်ရှိတော့ပါအဲ့တော့ပြည့်စုံပါအချိန်ခါမှာပဲဘုန်းကြီးတို့ကတော့ဒီဥဒ္ဒဇယုတ်ကလတ်တော်ကိုတတ်မှတ်ထားတဲ့ဇန်ကျောင်းတော်အကိသမနာမတ္တတူရောက်အောင်ဆောင်ရွက်ဖို့ရတာဘုန်းကြီးတို့နှလုံးသွင်းပါတယ်ပြီးခဲ့တဲ့အကြောင်းတရားကတော့ဆရာတော်ဖရာရဲ့ရှေးအတိတ်ကံများနဲ့ပြစ္ဆုတ်ပါမှာဖြစ်ပေါ်နေတာကတော့တတိပညာတတိပညာတတ္တသီလသမာဓိပညာသူတော်ကောင်းတရားတို့ရဲ့ဒါချွတ်ချော်တိမ်ပါတတ်တဲ့ပုထုဇဉ်တို့ရဲ့သဘောသဘာဝအရာဖြစ်ပေါ်လို့တဲ့ဖြစ်ပေါ်လာတယ်လို့ပဲယူဆပါအတိတ်အကြောင်းကံပါလာတော့ဘလို့မှတော့ဘုန်းကြီးတို့မတတ်နိုင်ပါဘူးဘုန်းကြီးတို့အခုဒီမှာရှိနေတဲ့ပုဂ္ဂိုလ်သံဃာဇာပနာကော်မတီများ
Aloha, the Bissoba, Yigizago, Chocho, Momoli, Pippo, Josa, Vido, Sanga Yava, Sanga Niyava, Tadraku, Pointo, Kalema, Tava, Taja, Bigeta, Bigay, Vilo, Nalondema, Now Nagasura, Mapiati, Dele, Kugan, Shima, Pama, Abudi, Duisanule, Mayava, Nazo, Paya, Tamama, Leve, Bissoba, Jaja, Nalondemo, Majaketa, Pigate, Adre. Tapi ada ke, ada surah bingkai bi. Tapi lalada anak anak surah mayau tibu. Lolo saya besok bang caca kisah kita. Sisi lolo ni ni nyonya. Lolo saya kisah sihir aku. Tadi biasa sih tapi tu. Sangat pun nyusah piah. Makai le lanjut dan pun itu besok bang caca di kisah aku. Semua awam yang awam dah nolong tu mara. Kuna biok le ada ni anak pun itu lolo saya bapa pun itu. Wipan tunggu tapi tu bapa le masih bau. Besok bang ni dan ni dan. โอ้สังเวียนแม่ล้านเซียนตาพี่ๆพี่ๆองค์ตาตะดิญญาเซียนเซียนพี่รอสังเวียนละเอียดชื่อว่าเจ้าเนี่ยปีเกิดาปีเกิดบีเพชรเจ้าอนาคตอนาคตเพชรเจ้าถ้าดีกว่าเต็นๆเลยเอาปะเอานำลงด้วยไหนมาตาละเย็นเต็นๆเลยเอาปะเอานำลงด้วยไหนมาตาละเย็นอย่าโยนิโตมันในที่การะชีคามีรอชีเสตัวไม่หาก้าวหมอนเนี่ยกูดูเตียตาละเย็น ชาวไร่มาพิบาร์ได้เจ้ายี่กี่สิกุฎลาดมาตาบิดียนิโตมันในที่การะมูลก็เต้นเต้นเลยเอาเปล่าหนุ่งด้วยไหนเช่นฮะก้าวสูบพิบาร์ไม่รู้เกี่ยวใจเนี่ยเต้นเต้นเลยเอาเปล่ากิริยาเรียบเปล่าทุยเรียบเปล่าปูนีเรียบเปล่าเอบีเรียบเรียบเอาเอาจิตาติติตาป้าเบียบิดาดิลูเบ้พิจารณาเมื่อนั้นเสร็จมาได้เจ้าเต้นเต้นเลยเอาเปล่าหนุ่งด้วยไหนเจ้าว่าสีสุราไม่ใจเนี่ยก็ชอบอะไรตาดู ปานปานมามาเปียจากเกษตรเวสาอารมณ์ปีตัวบาบีเนี่ยงาเสสิ่งที่กูดูเนี่ยจะเข้าไว้จังได้จีมาเสียพยายามเสียเสียงหย่อนใจเลยแล้วมาจะเข้าไว้จังได้สุราเลยดูดูบาบีที่เสียรอยน้ำบาบาอากูจะเข้าไว้เสียรอยเนี่ย อากูลองนำมือด้วยเลยวันนี้ไม่ได้เสียรอปานนำมือนี่นะพี่วันดับตัวอาซาส่งข้าวสารมีรอจันเนี่ยฮาริเล่แต่เสียรอุดรินดาเลยอะไรเบียนลองด้วยบ่บีแต่จะเสียรอเลยเบียนลองด้วยบ่บีเสียอุยเลยเบียนลองด้วยบ่บีอากูชินีละอากูชิมาผู้มีเนียร์เลยเสียรอเชนเนียร์มาพี่วันดับจะเข้าไว้เสียรอพยายามได้จะเข้าไว้วันดับดีบรีเดียดีบรีบ่พี่โนดีลูกฮาริโกซินเนกันเนี่ยซินเนเนบลูเลสุระ จังเกิดเดี๋ยวพี่ไปได้ที่มาเตียนั่นเส้นเนี่ยตรงบ้านจังเกิดว่าเลยยังงาเสียงงาตามนี่เสียจังเกิดว่าสิ่งเนี่ยการเนี่ยเส้นเนี่ยนี่เรื่องสุราอภัยมีอย่างเป็นที่ไม่รู้เท่าไหร่ไม่มีเรื่องเลยนี่นู่นเลยบ้ามาที่มาไม่พบแต่เจ้าที่รู้อุ้ยยังกังวลกูบอกรู้พันธุ์ที่เขียนรู้ตัดดาดีละตมารีเดียนี่กันยังวุ่นยารุเนี่ยใส่ถูกเขียนเรื่องสุราอากูขนาดพี่มีอยู่มีเนี่ยใช้ตลอดแก้ไขบอกเลยในมาเลย เสียรู้โมนี่นะพี่วันนั้นเพนียมาซีเมกามะซีโลวัลล์ฮามิวบาร์คุมามะชีบุสระที่ทาระพนัททาระก็สัจจิโรจิบาลุเนี่ยเอาจีนไอ้บาร์เลยลุพงศ์ยังคุเล็บอยู่ยังบาร์ที่จังตังการีเนี่ยในทางเนี่ยสิ่งนั้นเนี่ยจังไรเนี่ยสิ่งนั้นเนี่ยสาบงตัวบงลาบงวินิโรเนี่ยอันยี่บ่เบียทารียาพงศ์เตี่ยวเชิงกูไล่เปลี่ยนเรื่องพบว่าเสียรู้เพียงเนี่ยงาเสียดูนิลาเร่เวดดันปรมาญาดีนี่กูเช่นเช่นออกมาเดี๋ยวเราใครมีเร่ กันยังวุ่นยันเนี่ยดูชาวล้านเชื่อมาชาวล้านเชื่อมาถ้าพี่แม่ยี่กูยังไม่ดูตัวเลยว่าตาดนาเย่ยี่ดวงดวงนี่เนี่ยเนี่ยงาเสียแต่ใครรู้เชื่อมาเสียรู้กูเลยไม่เจอหรอกเนี่ยงาเสียฮะที่มารู้พอมีเนี่ยนั่นเสียถ้าบ้าเสียรู้โอ้โหนี่นะฮะที่มาเนี่ยนั่นเสียเนี่ยต้องเสียฮะจะเข้าไว้มาบ้าจะเข้าไว้จังได้คุณสิ่งนี้เด็กเชื่ออะไรเลยที่เสียรู้นับไปสองเวียเจ็บบ้าที่มาสองเวียนี่เด็กสุดละเลยเลสิจะเข้าไว้สิรู้พี่เอ๋ยย
တွေ့အလုံးကိုဆရာတော်အုံမုံနေတာပြောရတာဟာစားရသမျှဆရာကြီးစုဝတ်ရသမျှဆရာကြီးစုနေရသမျှအရာရာအလုံးဟာဆရာကြီးစုသာဖြစ်ပါတယ်ဆိုတာဆရာတော်အုံမုံနေတာရဲ့ဆရာဟာအခုကြိုက်ပြီးတော့ရဆရာတော်ရှိပါတယ်မကြွနိုင်တော့ပါမကြွနိုင်တော့ကျမရဲ့မညင်ညွတ်လို့ကြိုက်ပြီးမှာပေါ့ဗျာလက်ရှိချက်ခဝိုင်းကြောင်းနဲ့ရဗဒနာနာယကဆရာတော်အခုဖုံးမြင်ရတဲ့ဗဒနာညေရမဘိဝန္တာဆရာတော်အုံမုံနေတာဘိဝန္တာရဲ့ဆရာပါဒါပဲကြံပါတော့တယ်ဒါကြောင့်ဒီကြားထဲမှာအခုဖြစ်စဉ်ဟာအခုလိုပြက်ပေါ်လာပါတယ်ဒါကြောင့်ဟိုပြောဖို့ရအာနင်းနေတယ်ဆိုတာဘုန်းကြီးများဒီနေရာမှာဘုန်းကြီးတို့လည်းအာနင်းနေပါတယ်ဒါကြောင့်ကာထာတစ်ပုဒ်တော်ဆုံးအောင်ဖတ်နိုင်ဖို့ဘုန်းကြီးတို့လည်းတကယ်မလွယ်ပါဘူး
aku biar agaro alam jual lah, wujudnya aku alam tu saya saya buku, luji memiah, uyan aku labau, dah wenye mida aku cakap orang alam ha, uyan aku bal, dah desi dia, dah meri dia, ni ni kekhabir tu aja ba, di luji ni kan ni seni ni tasya tasya tinjing muka alam lula ramude, serob jayi ha, tu ye melula dia, cengya ni ni kau cawar aku, wanaya lah ba, dah me punya kuna biokai dulu be, ada ka ada be, meyau diri anaga anaga be. Jadi semua mati dan layak bawa nolong tuan nama. Ye gisi kudulah dama. Tapi di yoni do mani di kara mula kaba. Kudu ya boha. Kudu sudah anak wesa tuka wibaga lekhanawa. Abiye kimi do joshi dago. Kudu lu kawa. Abiye kene sura balai sura kudilari ko. Teka bodi ko cibo. Raja dari ne menisa be wini tiuha. Yenji do ku mugiya. Yenji do no mugiya. Yenji do yupiang do yoni do mani di kara sedari ko. Biu biang pok long ke balai me, dah jauh tenten layak pada iya mah. Turu kau ni ne, siga biru, megau sui kau ni ne, siga biru. Asam mah kau, siga kau, seni kau, acian kau ni ko. Mimi kau dah lain na, acian tu biru, mimi tu luar de. Tadi tu kan iba nada tu. Lemia suami mah biu nai pok ah. Di kau tu, kau tu, kau tu, acian dia mah. Kenlu mah apa, busura. Biu jasa siarup jaya, ne lisa, jalau kain mare, cina ne di. Wajah tegak korang, wajah tegak sura, cawen ni, kemalu piano acu lular, cakap wayang cawen acu siaro umur ni dah, atau konsen sambil ker, tipe piang lara, ni nasi malay, di cawang, ni nasi tutang lara cawang, ni nasi belu lalu tua lara sura, wajib janji sura ni lara, piang ni dah anjung yang pandai malay, dah jauh cawen itu kuku, sura tutang ada malay bau, tapi me di luar tutang me, nama music tadi kuku, aku tanya nasi tombar he ma, saja saya tombar si bar, naya ga apa? Naya saya tunggu masih jelah orang ni, anak si sebelah serobaya sana lagi. Sebelah biro kanya uria, biro songsuan, tadi biennya, biar tamu biro soalnya naik masih lu, jangan punya cicah biar siarop biaya. Ini ngaji sura, tiye dua ini shalang kerawa. Jangan itu mian, kala cengkala si kaya umi sura, tiye dua ini mian shalang ni mawa. Siar kau lu ye, tapi kau apa lu ye, siar supaya baca, baca lu barai, terlalu barai. Nadu, nadu, nadu. Kebira, kena boleh jual ni. Kita kebira, kebira. Siu tahu selain itu. Kemar dia. Kemar. Siaran tangga ro sintum ya dua dia. Tahu mana saut haji yang kena. Bimbiyabjong Judi Limbiyaswa Shauta Abadipyam Bouda Bouda Padana Siran Dedadu Bouda Dadana Siran Dedadu Bouda Dadana Siran Dedadu Ladu Ladu Ladu